fresh to the max. Kaunso jinzin pawin ne Prince Jinyu ate caffeine free phit lo jam mai ne nyu se ye. Taw chi lai ba Prince Jinyu ate.တောင်ကလာပါမျိုးနယ်မှာဖြစ်ပွားခဲ့တဲ့စပွဲတော်ဝင်တဲ့အမျိုးသားကိုအရမပြုကျင့်ခဲ့တယ်လို့ဆိုတဲ့စားသောက်ဆိုင်ပန်းရှင်အမျိုးသားကိုယနေ့ဩဂုတ်လ၈ရက်နေ့ကတောင်ကလာပါမျိုးနယ်တရားရုံးမှာဆက်လက်ရုံးထုတ်ခဲ့ပါတယ်။ဆက်နေချိန်မှာရုံးချင်းဖြစ်တဲ့ဒီနေ့ရုံးချင်းမှာတော့မဲလိမ့်လုံစားသောက်ဆိုင်ပန်းရှင်မှာလူမှုကွန်ရက်စာမျက်နှာပေါ်မှာရေးသားထားတဲ့မှတ်ချက်ကိုတပ်တွေကံအဖြစ်တင်သွင်းနိုင်ရန်အတွက်တရားလိုဘက်မှာ၆လဲချက်တင်ခဲ့ကဆွဆွဲခံရသူဘက်မှာအရှိနေကကျမ်းမာရေးအရှိနေကြောင့်၆လဲချက်မတင်ခဲ့ဘူးလို့သိရပါတယ်။လာမယ့်ရုံးချင်းကိုတော့ဩဂုတ်လ22ရက်နေ့ကိုပြန်လည်ချိန်ဆခဲ့ပြီးအဲ့ဒီရုံးချိန်မှာနှစ်ဖက်6လဲချက်ပြည်စုံမှသာတရားရုံးမှတက်သေးကံဖြစ်လက်ခံသင့်မခံသင့်အမိန့်ချမှတ်သွားမှာဖြစ်ကတရားလိုပြတက်သေးနှစ်ဦးကိုဆက်လက်စစ်ဆေးသွားမယ်လို့သိရပါဗျ။ယနေ့ရုံးချိန်အခြေအနေနဲ့ပတ်သက်ပြီးတရားလိုဘမရှင်းနေဖြစ်လိုက်ပါဆောင်ရွက်ပေးနေတဲ့တရားလွှတ်တော်ရှင်းနေဦးနိုင်လင်းမြင့်ကအခုလိုပြောပါဗျ။ဒီနေ့ကကျွန်တော်အမှုမစစ်ဖြစ်ဘူးဗျ။အမှုမစစ်ဖြစ်ဘူးဆိုတာကဟိုတစ်ဖက်ကတော့ကျွန်တော်ကတက်သေးဖြစ်တဲ့ဒီဥစားမဟန်နီဝင်းတွေကိုစစ်တယ်မန်နီဝင်းကိုစစ်နေနေမန်နီဝင်းနေတဲ့ကျွန်တော်တို့ကဒီခွေးတို့အကောင့်တစ်ခုပါနေဒီခုထားရပဲเนาะစာသားလေးအဲ့ဒီအော်နုတ်ထုတ်ခုမှရေးပေးထားတယ်စာသားလေးတချို့ကျွန်တော်သက်တည်ကြတွင်းနေတွင်းနေအချိန်ကြာမှကျွန်တော်တရားသူရောက်ဒီချင်းတော့ကြာတော့နှစ်ဖက်နှုတ်နဲ့ဆောင်ရခြင်းမပြီးပဲနဲ့ကြည်ကြည်ပြတ်ပြတ်ဖြစ်အောင်လို့ဆိုပြီးတော့ကျွန်တော်တို့ဘာလို့ခိုင်းလဲဆိုတော့စာနဲ့ဆောင်ရခြင်းရေးပြီးတော့တင်ခိုင်းတယ်အဲ့တော့ကျွန်တော်တို့ကဒါကိုကျွန်တော်တို့ကတက်တေကဥပဒေရဲ့အညီပေါ့နော်ရှောက်လက်ချက်တင်သွင်းနေတယ်နောက်တစ်ချိန်ကျရင်တော့တရားသူကြီးကလက်ဖက်ရှောက်လက်ချက်ကိုကျန်လာပြီးတော့အမိတခုချပေးပါလိမ့်မယ်ကျွန်တော်တို့တင်သွင်းရတဲ့စာရင်းအမှတ်အသားကိုတက်တေကအဖြစ်လက်သင့်ခံတယ်မခံဘူးဆိုတာတရားသူကြီးအမိချပါလိမ့်မယ်စပွဲတော်ဝင်တဲ့အမျိုးသားကိုအာရမပြူးကျင်းခဲ့တယ်လို့ဆိုတော့ဆိုင်မန်ရှင်အမျိုးသားကိုယမန်ကြီးနှစ်ပတ်ယူပြီးတဲ့နောက်ရာဇသက်ကြီးပုံမှန်389ဖြစ်တရားစွဲဆိုကြောင်းအေဗီလာရှာဝနီကတောင်းကလာပါမြို့နယ်တရားသူကြီးကအမိန့်ချမှတ်ခဲ့တာဖြစ်ပါတယ်။ရောင်တိုင်းဒေသကြီးတောင်းကလာပါမြို့နယ်မဲလိမ့်လုံချမ်းယူရစားတောက်ဆိုင်ပန်းရှင်အမျိုးသားက၎င်းရဲ့ဆိုင်မှာစပွဲတော်ဝင်တဲ့အဖြစ်လောက်ကင်နေတဲ့အမျိုးသားကိုဓမ္မတာနဲ့ဆန့်ကျင်တဲ့ကာမဆက်ဆံမှုတွေပြုလုပ်ကဖုံးပေဖြစ်ခြင်းနဲ့မုံဘုံများပေးခြင်းတို့ပြုလုပ်ခဲ့တယ်ဆိုပြီးမှတ်တမ်းတွေရသိရပါတယ်။အဆိုပါဖြစ်စဉ်တွေနဲ့ပတ်သက်ပြီးအာရမပြုကျင့်ခံခဲ့ရတဲ့ဇဝဲရိုးဝင်တဲ့အမျိုးသားကအရေးယူပေးပါရန်မက်လာ၉ရက်နေ့ကတောင်းကလာပါမြို့မရဲစခန်းမှာလာရောက်တိုင်တန်းခဲ့တာကြောင့်တောင်းကလာပါမြို့မရဲစခန်းမှာပ333မြင်းဆောင်2018ရာဇသက်ကြီးဥပဒေပုံမှန်388ဖြစ်အမှုဖွင့်ကအဲ့ဒီနေ့ညနေပိုင်းမှာပဲဖမ်းဆီးပြီးစစ်ဆေးမှုတွေပြုလုပ်ခဲ့တာဖြစ်တယ်လို့သိရပါဗျ။